ဝဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ ice cream market player ဆော့မှာဖြစ်ပါတယ် let's go ice cream market player ဆော့မှာဖြစ်ပါတယ်ကြော်ညာတွေကလည်းဝင်မြဲ抓住我算你厉害ဟဲ့ဆော့ player တွေခဏဆောက်ရမယ် player တွေခဏဆောက်ရမယ် player တွေခဏဆောက်ရမယ်တော့ရဟိုမြင်းမနဲ့ကောင်းနေရနေဆော့ရမှာပေါ့ဗျာမြင်းမနဲ့ကောင်းနေရနေဆော့ရမှာပေါ့ဗျာမြင်းမနဲ့ကောင်းနေရနေဆော့ရမှာပေါ့ဗျာမြင်းမနဲ့ကောင်းနေရနေမင်းတို့တခြားမင်းတို့ကာပိန်တော့ရဲ့ဟိုစီဘူးရဲ့ဟိုဒါအဲ့တခြားမယ်အဲ့တခြားမယ်ဒီမှာတော့ဒါကြောင့်တွေ့မှာတော့တနက်လောက်ရမယ်စတော့တွေ့ပြီဒါဒီမှာတက်တာလိုက်မယ်တော့ရှာနေမယ်ရှာနေမယ်ရေစောအေးစောဟိုဝက်ချာမှာဘာမှတော့မရှိဘူးဒါဒီမှာစီဘူးတွေ့ပြီစီဘူးတွေ့ပြီnice စီဘူးတွေ့ပြီ nice စီဘူးတွေ့ပြီကာပိန်တုံးလည်းတက်ပြီမြန်မာနိုင်ငံကာပိန်တုံးလည်းတက်ပြီငါစီဘူးစီဘူးရဲ့လေစီဘူးနဲ့ဟိုကာတော့ရဲ့လို့တယ်စီဘူးရဲ့ကာတော့ရဲ့ပဲလို့တယ်စီဖြည့်မယ်စီဘူးနဲ့စီဖြည့်မယ်စီဖြည့်လိုက်မယ်စီဘူးနဲ့စီလည်းဖြည့်ပြီကိုကကာတော့ပဲလို့တော့ကာတော့ဘာဖြစ်လို့ရက်နေတာဟိုမှာစမဂေးရှိတယ်နော်ဂေးရှိတယ်တက်တာဗျာဒီမှာပဲထားလိုက်မယ်အေးစောနီအောက်မှာဆိုကာဘေးလုံးရှာမယ်ကာပိန်တုံးရှာမယ်ကာပိန်တုံးမဟုတ်ကာတော့ရဲ့ဟုတ်လူစားရှာမယ်နေရနှောင်းရှာပြီလားချိန်တော့မှချိန်တိတ်မရှိဘူးနော်4မိနစ်ပဲကြံတော့တယ်နော်အေးဆိုဒီဘက်ခြမ်းမှာရှာကြည့်မယ်ဒီဘ
ဘက်ချမ်းမှာရှာကြည့်မယ်ဒီမှာတနတ်ရှိတယ်ဒီမှာတနတ်ရှိတယ်ချာလီဖတီကဘာဖြစ်လို့ရနေတာလဲဖတီကစီဘူးလည်းထည့်ပြီအဲ့ဒါထည့်ကာတော့ပဲလူတော့တယ်နောက်ဆုံးကာတော့ပဲလူတော့တယ်ကာတော့တခြားရမယ်ကာတော့ရှာရမယ်အချိန်ကတိတ်မရှိတော့2မိနစ်ပဲကြံတော့တယ်2မိနစ်ပဲကြံတော့တယ်အချိန်က2မိနစ်ပဲကြံတော့တယ်မရှိတော့ဘူးဒီမှာကောင်းရီခေါင်းဇောမှာကာတော့ပဲလို့တယ်ဆရာကြီးရဲ့ဟိုကာတော့ပဲလို့တော့တယ်မိုင်းရှာပြီးကာတော့ငါတရှာလိုက်မယ်ကာတော့တရှာလိုက်မယ်ဆွမ်းနာနေရက်နေပတိမနေလဲတခြားကာတော့ပဲလို့တော့အချိန်သိမ်းမရှိတော့ကာတော့ရှာရမယ်။ Oh no ကာတော့ရှာရမယ်။ No အချိန်ကုန်ကနီးနေပြီအချိန်ကုန်ကနီးနေပြီဒီမှာပဲမြည်ရက်နေတယ်အချိန်မိနစ်ထပ်ကုန်ကနီးနေပြီ Harry မမြန်လို့ချိန်ကုန်တော့မြန်လို့ Okay Harry မြန်လို့နေရာဘာဖြစ်မရှာမြန်လောက်ရမယ်ချိန်ကုန်ကအခက်ချိန်ကုန်တော့မှချိန်ကုန်တာနဲ့တိမယ်ကာတော့ရပြီလုတ်ပြီနောက်ဆုံးမှတော့လွတ်ပြီနောက်ဆုံးမှတော့လွတ်ပြီအားလုံးပဲဒီနေ့ဗီဒီယိုလေးလောက်ပါပဲအစောကြီးလိုက်ပါကြည့်ရှုပြီးတဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်ကဲဆိုတော့နောက်ဗီဒီယိုကြရင်ပြန်တွေ့ကြပါမယ်ဗီဒီယိုလေးမစားရင်မှာ channel လေးကို like and subscribe လုပ်ခဲ့ပေးပါ BBN လေးနဲ့လည်းအားပေးခဲ့ပါကျွန်တော်ကတော့ကွန်ကော်လီပါ